တရင်ဝါလာကျွတ်တဲ့အချိန်ခါသမယနဲ့တူအားလုံးသောပိဋကတိမင်္ဂလာပေါင်းစက်တိပေါင်းနဲ့ပြည့်စုံကြပါသည်ဘိက္ခတိယခတိကိဝင်းကျင်းကြပါသည်ဘဝအလင်းကံအလင်းညာအလင်းများရပါစေလို့နှုတ်ခွန်းဆက်ပါအကြောင်းကတော့ကျွန်တော်ရဲ့ဒီပိဋကအတွက်ပေါ့နော်ဂျူးလိုက်စတိုင်ကိုကြည့်ရှုနေတဲ့ပိဋကတိကျွန်တော်ဆရာကြီးဥပေါင်းဆန်းလဲစုလီပစ်ကိုဝင်ကြည့်တဲ့ပိဋကတိအမတများပြားလာတယ်ပြည်တွင်းပြည်ပမနိုင်မနှိမ့်ဖြစ်လာအဖြစ်လာတဲ့အဲမှာကျွန်တော်နိုင်ငံသားပြည်တွင်းပြည်ပတောင်းဆိုတာလည်းတော်တော်များလာအဓိကတောင်းဆိုတာလူမလာနိုင်ဘူးဟမ်အဲ့ခါမှာဟိုခေါ်စတန်နေသူတို့ရဲ့ကံကြမ္မာအဆူကောင်းနေသိကျင်တာပေါ့နော်အဝေးမီးရသိကျင်တဲ့အခါကျတော့ဂျူးလိုက်ဆိုင်မှာအမြဲတမ်းဟောလေ။ပေါ်ပြီမှာအဲ့မှာကျွန်တော်ကဒီဇာတိဆက်ဝင်းပေါ့နော်ဆက်မရဘူးလို့ခေါ်တယ်။အဲ့ဇာတိနဲ့ခေါ်တာပေါ့။အဲ့မှာတချို့ကမွေးနေမွေးရဲ့မွေးလာတယ်မသိဘူး။နေပဲသိတယ်။အဲ့မှာသူတို့မကြည့်တတ်ဘူး။တချို့လည်းမဝင်တတ်ဘူး။အဲ့အခက်ခဲတွေတွေ့ရတယ်ပြောထပ်ပြီးတော့သူတို့ကြဲကြဲပြတ်ပြတ်နဲ့သိကျင်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်ပဲအခုဒီလအော်တိုဘာတရက်ကစပြီးလတင်လာတိုင်းတလအတွင်းမှာဖြစ်ပြလာမဲ့ခုနှစ်သားသမီးရဲ့ကံကြမ္မာအဆူအကောင်းအကျိုးကြောင်းရှောင်းရံဆောင်းရံနေကျွန်တော်ရဲ့ဒီ YouTube channel ကနေဟောပြမှာဖြစ်ပါဘူးလိုက်ဆိုင်မှာလဲအမြဲတမ်းလိုလိုလာတင်အရေးကြီးတဲ့ကိစ္စတွေအပတ်စဉ်အရေးကြီးတဲ့ကိစ္စတွေဘေးရင်မဟုတ်တုဒ္ဒတွေဆက်လက်ပြီးဟောနေမှာဥမာတလတခါဒီလာတွေမှာတဘာဝပြီးစီးပွားရေးအကြမ်းမာရေးလူမှုရေးနိုင်ငံရေးဘာကြီးဖြစ်မဲ့အဘာကြီးဘာကြီးဖြစ်မဲ့ဆိုတာဟုတ်ဂျူးလိုက်ဆိုင်မှာကျူပြီးတော့ရိုက်တယ်အပွင့်ကြည့်ကြပါပြီးတော့ဒီ၁၂ရာသီဘွားတွေအတွက်အဲမှာလေးလေးနက်နက်ထိုက်ထိုက်တန်တန်ဟောထားတယ်အခုဒီမှာလဲလေးလေးနက်နက်ထိုက်ထိုက်တန်တန်ဟောမှာပါမတူတာလေးကိုပြောပြဟမ်အသာကိုကြည့်လို့ဂျူးလိုက်ဆိုင်ကိုလွတ်လိုက်မှမလွတ်ပါနဲ့ဂျူးလိုက်ဆိုင်ကိုအဓိကထားပါဒါကတော့အရန်ပေါ့နော်အရန်ဆိုတာလက်လမ်းမမီတဲ့လူတွေဝင်ကြည့်လို့ရအောင်တလတာတွင်မှာခုနှစ်ခါဟောမှာကျွန်တော်လည်းအခုဒီမီဒီယာအမျိုးမျိုးပေါ့နော်ဒီရင်းပြပါမီဒီယာတွေအများကြီးဆက်သွယ်လာပါတယ်သူတို့ live တွေသူတို့မီဒီယာတွေသူအတန်နဲ့ဌာနရဟောပြီးခုကျွန်တော်အမတန်အားနာတယ်မဟောနိုင်ဘူးတုတ်ပြန်ခဲ့ရတယ်အဲ့ကြားထဲမှာပဲကျွန်တော်ရဲ့ဖိကကျွန်တော်နိုင်တာတနေ့မှလူ20 30လောက်ပဲနိုင်တယ်အဲ့လူကအဆပ်တန်များအဲ့အလုံးကိုကျွန်တော်ကပြောပြခြင်းလဲပြီးတော့အခုလိုအရေးကြီးတဲ့ကာလတွေအရေးကြီးတဲ့အချိန်တွေပို့ပြီးတော့ပြည်သူတွေလောကတောကဖြာပါတာများနေတဲ့ချိန်မှာကျွန်တော်တတိနာလည်းလည်းကံကြမ္မာပညာနဲ့ရှောင်းရဆောင်းရလေးတွေပြောတယ်အခုပြီးခဲ့တဲ့ကာလအာမေတွေပြုံမဲ့မိုးတွေရွာမဲ့ရှောင်းမသိမ့်မကျွန်တော်ကြူပြောတယ်ဒီအော်တိုဘာလာလည်းအခုတလားသာပြောထားပါသေးတယ်ဒါဟိုဖြူလိုက်ဆိုင်မှာဒီရက်တွင်ပါလိမ့်မယ်နော်တချို့မထိကြဘူးအဲ့မှာကျွန်တော်ဝင်တာပါအခုလည်းကဲတဲ့ရည်ဒီအလှူဒါနတွေတန်းနိုင်တော့ကျွန်တော်လုတ်ကင်နေပါတယ်ကျွန်တော်နဲ့ပတ်သက်တဲ့မိတ်ဆွေတွေကိုလည်းကျွန်တော်လူဘူတန်းမှုပြောထားပါတယ်ဒါပနာမပြောတာလာတိုင်းလာတိုင်းခုနှစ်ရက်စာကံကြမ္မာဟောပြီးမှဖြစ်ပါတယ်ဟောတရက်နေ့ရက်နေစာပြီးတလာလုံးဝင်ကြည့်လို့ရပါတယ်တနုံနေ့တနင်္လာအင်္ဂါပုတ္တဗူကြာတော်ပြီတောက်ကြဆနေဟောဒီနေရာမှာမေတ္တာရက်ခံတင်တာကပုတ္တဗူပဲပါမယ်ရာဟုမပါဘူးဘုဒ္ဓဟုလည်းယာဟုလိုပဲမှတ်ယာဟုလည်းဘုဒ္ဓဟုလိုမှတ်။ဘာကြောင့်လဲဆိုတော့ကဘာမှာရှိသမျှပြက္ခရီနေမှာနေ9ရက်ပဲရှိတယ်။နေ10နေ့ဆိုတာမရှိဘူး။ခြူအားဖြင့်သာယာဟုရှိတာ။ယာဟုနေ့ရက်လို့လက်ခံလို့မရဘူးပေါ့နော်။ဒါထားပါတော့။အဲတော့ဘုဒ္ဓဟုဖြစ်ဖြစ်ယာဟုဖြစ်ဖြစ်ဘုဒ္ဓဟုမှဝင်ကြည့်ပါ။အဲအခုစမယ်။စမယ်ဆိုတော့အခုရောက်တဲ့အင်္ဂလိပ်လိုအောက်တိုဘာ10ရက်ကနေ30အထိ။နော်မြန်မာလိုလည်းသတင်းဝါလာကြုတ်ဒါကြောင့်ဘဝလင်းကံလင်းညာလင်းเนาะမောင်းနေတာဒီအ
အမောင်ခွင်းအလင်းရောက်မှုဒီအလင်းတိုင်းလေးတွေနဲ့เนาะဟုတ်ပိဋကကြီးကိုနာမည်ပေးတယ်အလင်းပေးတယ်ပထမဥသာပြောကျင်တာဒီအောက်တိုဘာလတလတာတွင်မှာတနုံးနေနေနံဘွားလေးဘယ်အသက်ဘယ်ရွယ်ဘယ်လူမျိုးပဲဖြစ်ဖြစ်တနုံးနေဖြစ်ရပြီနော်ယာနုံးပြီမှန်မယ်လို့တော့မယူဆနိုင်တော့အတက်နိုင်ဆုံး85ရာခိုင်နှုန်းမှန်တယ်နဘာတဲ့စီပွားရေးတနိုးတွေသာသမီတွေကစီပွားရေးကဒီလထိတ်ဆုံးလဲရှိတယ်အောက်ဆုံးလဲရှိတယ်အလဲမှာမရှိဘူးစီပွားရေးထိတ်ဆုံးမှလဲရှိတယ်အောက်ဆုံးမှလဲရှိတယ်မိမိရဲ့ကံညာအထွာနဲ့သွားမှာအရင်နေ့မြို့နာမှုတွေတအားလုပ်တဲ့လူပြုတ်ချင်းလဲပြုတ်သွားမယ်မြတ်ရင်လဲတအားမြတ်သွားမယ်အလုံးမရှိတဲ့လူတွေအလုံးရမယ်အလုံးရှိတဲ့လူတွေအလုံးပြုတ်သွားမယ်ဒီဘာကြီးမငြိမ်ဘူးရိုးရိုးမငြိမ်တာမဟုတ်ဘူးကျုပ်ခနဲ့ကျူးပြီးအပေါ်အောက်နော်အောက်ကအပေါ်အောက်ချွေထီးဆောင်တယ်လို့လည်းဖြစ်သွားနိုင်တယ်ချမ်းသာသွားနိုင်တယ်ဒီဘာကြီးຢာသူတွေတက်သွားနိုင်တယ်ပြုတ်ကျသွားလဲအဲ့နာမရှိဒါဒီဘာကြီးနောက်ငွေငွေကြေးတွေမငြိမ်ဘူးဒီလားတလားလုံးအရာများမယ်အကုန်များမယ်အဝင်များမယ်အထွက်များမယ်အယောအစားတွေများမယ်ပွာလာကျဲမယ်ချစ်ချစ်သုံးဆွဲမှုမတိုက်ရင်ကျွေးတင်မယ်ချက်နှစ်မရှိရင်ဗျာမလာဖြစ်မယ်လောင်းဝသားလုပ်တဲ့လူများကြောက်စရာသိကောင်းတယ်ဘဝကပြတ်သွားနိုင်တဲ့အခြေအနေငွေကြီးသုံးဆွဲမှုတတိထားပါလို့ပြောပြရစီရှာလို့လည်းရနိုင်ပါတယ်ရှာလို့ရတာလည်းကုန်ကြမှုကအနေအများကြီးဖြစ်နေပါတယ်နောက်ဆက်လက်ပြီးတော့ကျမ်းမာရေးတနုံးနေသာသမီတွေရဲ့ကျမ်းမာရေးဟာဂယုဆိုင်ရမယ်နာတလာပဲဥကောင်းမိုက်ဆိုင်ရာအကျော်အစ်စ်တွေးဝမ်းအမျိုးသမီးယောဂါအားသာထိပ်ပိုင်းရပါမယ်ဥကောင်းမိုက်ဆိုင်ရာအိပ်ပြက်အစာပြက်ကြောင်တောင်တောင်ဖြစ်တာခရောင်ချောက်ချားလေဒါကြောင့်ဒီလတလာလုံးကျမ်းမာရေးခရူးဆိုင်အတော်မတော်တလားအစာမတော်တလို့ဒါဒီထားပါနောက်ပညာရေးပညာရေးကဖြည့်ဆူထားတဲ့ပညာတွေထူးထူးကျွံ့ကျွံ့အောင်သွားတာနိုင်ငံသားတော်မှုအောင်မြင်သွားတာစာမွေးကိစ္စအင်တာဗျူးကိစ္စတွေအောင်မြင်သွားတာဒါတတ်တတ်ပဲအောင်မြင်ပြီးမှမတော်ဖြစ်တာမတက်ဖြစ်တာမလုတ်ဖြစ်တာမလုတ်လိုက်ရတာအဲ့အပိုင်ရှိတချို့ကြတော့မအောင်မြင်ဘူးလုတ်လည်းမလုတ်ဖြစ်ဘူးအဲ့တော့ပညာရေးဆိုင်ရာသည်အကောင်းဆုံးနေရာမှာမရှိဘူးအဆိုးဆုံးလည်းမဟုတ်ဘူး50 50ရာခိုင်နှုန်းအဲ့တော့မိမိပညာရေးထူးချွန်နေတဲ့အောင်မြင်နေတဲ့ဆိုရင်တော့ကိုယုံကြည်စိတ်နဲ့နှမျိုးသုံးမျိုးမရွေးပဲတစ်မျိုးလည်းရွေးလိုက်တစ်ခုလည်းရွေးလိုက်ကိုကြိုးစားလိုက်ဒါပညာရေးနောက်ယာသူယာသူကိစ္စအပြောဆိုအလောက်ကန်အနေထိုင်မတတ်တဲ့အတွက်လူကြီးကမုန်းပြီးတော့ဖြုတ်ချလိုက်တာခံရတယ်မငြိမ်မသက်ရွေ့သွားတာနေရာပြောင်းသွားတာအိမ်တွင်းမိသားစုမငြိမ်သက်မှုကြောင့်ယာသူထိကြိုက်တာအပြောအဆူအနေတိုင်းမတက်လို့ယာသူထိကြိုက်တာတစ်ဖက်မှာလည်းယာသူအစ်စ်တွေပေါ်လာမှာနေရာတစ်ကုမ္ပဏီအစ်စ်ပေါ်လာမှာပေါ်လာလို့တွားလိုက်ရင်ကောင်းသလားဆိုတော့ပြမမှာပဲခက်ခဲမှာပဲဒီလတလာလုံးຢာသူမငြိမ်ဘူးမကောင်းဘူးလို့ပဲမှတ်ထားလိုက်။နောက်အလုတ်ຢာသူနဲ့အလုတ်နဲ့ဆိုင်တယ်လို့လည်းမဆိုင်ဘူး။အလုတ်ဆိုတာကຢာသူနဲ့လည်းဆိုင်တယ်ຢာသူနဲ့မဆိုင်ဘဲရောင်းဝယ်ဖောက်ခါနဲ့လည်းဆိုင်တယ်။နော်အဖေရင်ဟောတာနဲ့လည်းဆိုင်တယ်။ဟိုကားမောင်းတာနဲ့လည်းဆိုင်တယ်။အလုတ်များတာဘာမှမသိအောင်ရှုပ်တာ။အလုတ်နဲ့အချိန်ကုန်တာကိုယ်အလုပ်သူများအလုပ်ကိုကြောင့်မဟုတ်တော့အလုပ်ပြန်မှန်းတော့အလုပ်မူလမိငယ်တိုင်ရင်အလုပ်အဖေမိမောင်နှမသားချင်းအလုပ်အဲ့အလုပ်တွေနဲ့ရှုပ်ပြီးတော့ဇလန်းရှုပ်အလုပ်ရှုပ်ပြန်မှန်းတဲ့ကာလအလုပ်မှတ်ထားလိုက်အလုပ်တွေတစ်မျိုးကနှစ်မျိုးနှစ်မျိုးကသုံးမျိုးလိုက်လုပ်သမျှလည်းအသေးပဲဝင်မရှိဘူးနောက်ခကြီးဖြစ်နိုင်ရင်မထွက်တာကောင်းတယ်
ထွက်လဲပင်မခီးစိတ်ပင်မလူပင်မလူရောက်မရောက်နိုင်ငံရခီးစုပူဆူးတဲ့လေသိမ်းရောက်မှပြန်ကန်ထွက်တာလို့ရောက်သွားတဲ့နိုင်ငံမှာအလုပ်မရှိအကင်မရှိဝီလီလီဖြစ်တာလို့ဒီထဲမှာလည်းပဲဒီတိုင်းပဲစီစနာနဲ့တော့ကူတဲ့အလုပ်တောင်မှဝီစနာဖြစ်ပြီးယောဂရာပြန်လာတာပဲပေါ့နော်ဒါအလုပ်ကိစ္စနောက်အိမ်နောင်ကြီးအိမ်နောင်ကြီးပူရတာမကောင်းတာမဟုတ်ပူရတာအပူပင်များတာတောကများတာအိမ်နောင်မိသားစုအဖေကြောင့်အမေကြောင့်မောင်နှမကြောင့်အိမ်နောင်ကြောင့်ချစ်သူကြောင့်မငြိမ်မသက်ဖြစ်တာမကောင်းတာမဟုတ်ဘူးအကောင်းအောင်တည်ထားအိမ်နောင်ကြီးဖောက်ပြန်မှုတော့မစင်စားနဲ့တခါလဲပျက်စီးသွားလိမ့်နောက်အချစ်ရေးအိမ်နောင်မကြသေးတဲ့နှလုံးသားချစ်သူကွဲလိုက်ပြန်ပေါင်းလိုက်မငြိမ်သက်လိုက်ခွာနေလိုက်တောင်းနေတောင်းတန်တရားတွေပွားလိုက်ဝိလေကြောင်ပတ်အချီဝိလေကြောင်ပတ်အချီအကောင့်ထဲမပေါ်သေးဘူးတတိသာလူမှုရေးအပြောအဆိုအနေထိုင်မတက်မှုကြောင့်ကိုယ့်ရဲ့စကားကြောင့်အမားကြီးစက်တိုက်ဖြစ်မယ်ရန်သူများမယ်ဟောအလုတ်တေချာလုတ်စကားနဲ့နဲ့ပြောပေါင်းတဲ့ဆက်ဆံလူမှုရေးမှာ50 50ရာခိုင်နှုန်းပဲဘာသာရေးနေနေတဲ့အတွက်ဘာသာရေးတော့တိချာမလုပ်ဖြစ်ဘူးအချိန်တွေမရလို့စိတ်တွေလေလို့ဘာမှမသိဖြစ်လို့ကြောင်တောင်တောင်ဖြစ်ပြီးဘာသာရေးပါမိအဲ့ဒါကောင်းတဲ့ကိစ္စတော့မဟုတ်ဘူးအဲ့ဒါအားလုံးကောင်းခြင်းဘာသာရေးဘက်ကိုဆောင်းပြီးဘူးတော့လူတာပေါ့တနုံးနေသားသမီးတွေဒီလကံကောင်းမှုအယောင်လေအနည်းအနက်ကလွန်ရင်ကျန်တာကိုပွက်အကောင်းဆုံးကတော့ဒီကာလမှာအဖြူရောင်လေးတွေအဲ့ဒါအပွင့်အဖတ်ပါလာလေးတွေအဲနည်းနည်းလေးအရောင်နှမျိုးသုံးမျိုးရောတာလေးတွေပွက်မိန်းကလေးငယ်လေးများပကွက်ပြားနှခမ်းနေဆိုဟိုတတ်တတ်ရရချီနေတော့ဖျူဖျဲမနေနဲ့ယောက်ျားလေးများလည်းဒီလိုပဲအတိတ်ကောင်းနှမေကောင်းဆောင်ပြီးတော့နော်ကောင်းတဲ့လူကိုတသိပ်ပါတဲ့အေးအေးအဝတ်စားအရောင်တွေဝတ်ပါလို့အကြံပေးပါရစေနောက်ထီမထိုးရင်ကောင်းတယ်ထိုးရင်မပေါ့ဘူးဟောအဋ္ဌိဒံဒီအညာနေကောင်းသွားခြင်းရင်တနုံးနေသာသမီများအဋ္ဌိဒံတလာလို့တလာလို့တရက်မပြတ်အရဟံတိတ်တိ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 ပရိစ္ဆေဘတ်စိပြီးရင်ပုံဒီပါတဲ့အစာစားတွေအကျော်တွေအေးတွေအောင်းသမီးတွေလှူအဖေအမေရောက်ခမအချီးကဲခယူဆိုင်တရားထိုင်ပေများများရော့နှက်ကလေးတွေငားလေးတွေအရှင်လွတ်ဒုက္ခဒုက္ခရောက်တဲ့လူကိုကုကြည်ပေးမေတ္တာစိတ်နဲ့နေစိတ်ကိုစိတ်နဲ့ထေးအဲ့ဒါဆိုရင်တနုံးနေသာသမီတွေအညံ့တွေအများကြီးတက်တာပြီးကောင်းတဲ့ဘက်ကူသွားလိမ့်မယ်တနုံးနေသာသမီဒီရင်းပြပါမှာရှိတဲ့ပေးသက်ဒီအားလုံးဘေးရန်ကင်းပြီးမကောင်းတဲ့ကံကြမ္မာတွေကင်းစင်ပြီးကောင်းတဲ့ဂျူသီးတတာများနဲ့ကံကောင်းသောဉာဏ်ကောင်းသောဘဝကောင်းသောလာဖြစ်ပါစေလို့ဆုတောင်းလိုက်ပါတယ်။တနင်္လာနေ့ဘွာသာသမီအားလုံးမင်္ဂလာပါ။ယခုအောက်တိုဘာလ1ရက်ကနေအောက်တိုဘာ31တလတာအတွင်းမြန်မာလူသတင်းကြွနော်တောင်မိုးနဲ့တော့နည်းနည်းပါသွားလိမ့်မယ်။အဲ့တလတာအတွင်းအောက်တိုဘာတလတာလို့မှတ်ပါ။တနင်္လာနေဘွားသာသမီများမိသူမဆူမိသည်အသက်မဆူမိသည်ဘာသာမဆူသူတို့ရဲ့ကံကြမ္မာအဆူကောင်းပြောပြမှာဖြစ်ပါတနင်္လာသာသမီတွေကဒီလမှာလက်မထောင်နေလို့ရတယ်လားကံကောင်းတယ်လားဆိုင်ကော်လို့ခြုံပေါ်ရောက်တယ်လားဘာကြောင့်လဲစနေနေ့မှာနေကြတယ်မှန်တယ်သို့တော်လည်းဆန်းအားအမတန်ကောင်းပြီးကောသာကြာတဲ့ပြည်နဲ့ဆန်းနဲ့စနေနေ့ဟုတ်တယ်ခုနကတွန်းပေးတယ်လားအော်တနင်္လာသာသမီတွေနံပါတ်1ပြောနေတာစီးပွားရေးလောက်ကင်နေတဲ့စီးပွားရေးတိုးတက်လာမယ်ရောင်းဝယ်ဖောက်ကားကုန်သက်တွေအများများမယ်အလုတ်တွေအဟောင်းအလုတ်တွေအလုတ်ဟောင်းတွေလဲပတ်မယ်စီးပွားရေးတိုးတက်ဖုန်ဖြူးလာမယ်မုတ်နေတာတွေပြန်ပေါ်လာမယ်အခုကြီးတွေရနောက်ငွေရှားရလွယ်မယ်ခက်နေပါလေဆိုတဲ့လူတော်ရှင်းနိုင်မယ်အတိတ်အတိတ်တွေလည်းဝင်မယ်အဟောင်းအဟောင်းတွေလည်းပွားလာမယ်ဝီတီ
ညာစားစားရှာလို့ရတယ်လားလောအားဒါနနဲ့ရောကံတရားနဲ့ရောအထောက်ပံ့နေရောအကူအညီတွေရောနောက်ဆုံးကျွေးပြန်ရတာတွေရောတခုခုရောင်းထွက်တာတွေရောဒါမွေးနောက်ကျမ်းမာရေးအေးဆေးပါညနေတဲ့ကျမ်းမာရေးတော့ပြန်ကောင်းပါကောင်းနေတဲ့လူပူကောင်းပါကျမ်းမာရေးပိုင်းဆိုင်ရတယ်ယောဂနာတာရှိဖြစ်နေတဲ့လူရောစီကောင်းတမာကောင်းတွေ့သွားမှာကုမဲ့သူပေါ်လာမှာတတ်တော့တတာဖြစ်မှာကျမ်းမာပြီးသားပူပြီးတော့ကျမ်းမာအတိလေးတော့ခင်ကဖို့လို့တာပေါ့ဖြစ်လာရင် तू ကဘာလဲဆိုရင်တော့နေစုပိုင်းဆိုင်ရာအင်္ဂါရနဲ့အကျော်အစ်စ်ကလေးတွေနည်းနည်းဖြစ်တတ်တယ်တတိနားလဲတဲ့ပညာရှင်နဲ့ရနောက်ပညာရေးနဲ့တတ်ဆိုင်တဲ့ရဟန္တာကပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နိုင်ငံခြားကိစ္စပဲဖြစ်ဖြစ်ပညာတော်သင်ပဲဖြစ်ဖြစ်ပညာရေးနဲ့ပတ်သက်တာတွေအောင်မယ်ဗျာနိုင်မယ်ဗျာအဆင်ပြေမယ်တန်ရုံးဝင်သားတွေအဆင်ပြေမယ်ဒီစားပတ်သူကိစ္စတွေအဆင်ပြေမယ်သူတေသနာကိစ္စတွေပညာတော်သင်ကိစ္စတွေအောင်မယ်ကြတော့ပဲဆိုရင်တော့ပြန်ဖြည့်ခွင့်ရပြီအောင်မဖြည့်ပဲနေတာတော့မတတ်နိုင်ဘူးပေါ့နော်ဖြည့်ပြီးသားရှိပြီးသားပညာတူတက်တာလဲကောင်းတယ်လို့မှတ်ပါဘာမှပညာမရှိတော့အသက်က60 90ဖြစ်ပြီဒါကသူတတ်ထားတဲ့ပညာကြီးထွန်းတောက်တဲ့အချိန်တတ်ထားတဲ့ပညာကြီးပြန်အကျိုးရှိတဲ့အချိန်အဲ့လိုမှတ်တာနောက်ယာသူတန့်နေတာတွေတက်ပြီကြောင်းနေတဲ့နေရာပြောင်းလို့ရပြီအထက်လူအောက်လူယူသေးပြီယာသူတဲ့သူလုံပိုင်ခွင့်တွဲလာလိုက်ကုမ္ပဏီတွေဝန်ထမ်းတွေယာသူတို့အလုပ်တို့နေရာတို့မှာအကြောင်းကြောင်းနဲ့မတူပဲနဲ့တန်နေပြက်နေတော့အဲ့ရှိနေတဲ့နေရာမှာပျော်ရွှင်လာမယ်လက်လက်ပါတီရလာမယ်ရှိနေတဲ့ခုံနေရာယာသူလေးမှာအနယ်ကင်းလိုက်အဲ့လိုမှတ်ထားပြပါနောက်အလုတ်ယာသူနဲ့တတ်ဆိုင်တာမဆိုင်တာမလို့အလုတ်ကအလုတ်ပဲဆိုင်ကားနေလဲအလုတ်ပဲပဲပြုတ်ရောင်းလဲအလုတ်ပဲဒီရင်ဟောလဲအလုတ်ပဲအလုတ်ဒီကောင်းလာမယ်အလုတ်တွေနဲ့ပတ်သက်ပြီးတော့ဖွံ့ဖြိုးတိုးတက်လာမယ်လောကကရရောင်းရဝယ်ရလာအရှင်ပြေလာမှာအလုတ်တလုကနှလုကသုံးလုတူးချက်လို့လည်းရတယ်တူးတက်လို့လည်းရတယ်ဆိုင်သိအလုတ်တွေလူကူတသိအသိတွေဖွင့်လို့လည်းရတယ်ရောင်းဝယ်ဖောက်ကားကုန်တယ်တွေလည်းတော်တော်လက်လက်ဖြစ်လာမှာငွေကြီးဆိုင်ရာတွေလည်းအရှင်ပြေမှာအလုတ်ကောင်းတယ်စီးပွားကောင်းတယ်ငွေကြီးကောင်းတယ်ကျန်းမာရေးကောင်းတယ်ပညာရေးကောင်းတယ်85ရာခိုင်နှုန်းကောင်းတယ်လို့မှတ်ထားအညံ့တော့မရှိဘူးလားဆိုတော့သူ့အနေနဲ့သူတော့ရှိမှာပဲအလုံးစုံပြည့်စုံနေဆိုတာတော့မရှိဘူးဒီလတလတာသူ့အထွာနဲ့သူပြောနေတာအတတလုံးကျွေးနေလာတာဒီလကြမှာကျွေးနေကြည့်မယ်အဲ့လိုတော့မပြောဘူးအားလေးတော့နည်းနည်းဘီရင်ကိုဘီရင်ကိုနားလဲဖို့တော့လိုတာပေါ့ကိုယ့်ရဲ့အတ္တအရေးရှည်တန်းတင်ပြီးတော့အားဒါကြီးတော့မဖြစ်ဘူးဒါကြီးတော့ဖြစ်တယ်အဲ့လိုတခါတည်းချူချလို့တော့မရဘူးအဲ့ဒါတလတာကံတရားကိုပြောတော့တလတာပဲနားလဲပြီးတော့ဆက်ပြီးတော့ခရီးကိစ္စခရီးသွားမယ်โอเคအကျိုးရှိမယ်ကံကောင်းမယ်တွားလဲတွားရလိမ့်မယ်ပြည်တွင်းရောပြည်ပအောင်အနေဆုံးဦးနာဒီနာတွားပြမယ်အဖော်ပါမယ်အပေါင်းပါမယ်လက်လာပါပါမယ်ကောင်းသောခရီးဖြစ်မယ်ကောင်းသောကံဖြစ်မယ်တွားပါခရီးနောက်အိမ်တော်ရေးအိမ်တော်ရှိပြီးသားလူတွေတာသမီရမယ်ပျော်ရွှင်မယ်အသက်ကြီးရဦးအိမ်တော်ရှင်များတာသမီတွေပံ့ပိုးမှုရမယ်အိမ်တော်ကြီးตายရမယ်ခင်မင်းလွမ်းမမှုတွေပြန်စစ်သက်ကြောင်းလန်းအရှင်ပြေမယ်အိမ်တော်ကြီးချီးပွားကြီးตายရမယ်နှလုံးသားနဲ့ပတ်သက်တဲ့ငယ်ရွယ်သူအချီးဝေးကွာနေတော့ပြန်ဆက်သွယ်မယ်အချီးကြီးตายရမယ်ရှိတလားနားမယ်စစ်သက်ကြောင်းလန်းတာတွေလက်ထပ်မှုစီစဉ်တာတွေဖြစ်လာမှာလုံးဝတယောက်တယောက်ချစ်သူဘဝမရောက်သေးတော့မှတယောက်တယောက်ယုံကြည်ပြီးလက်တွဲလို့ရတဲ့အခြေအနေတွေလှမ်းလာလိမ့်မယ်တယောက်နဲ့တယောက်အသေးကွဲဖြတ်လမ်းဖြတ်ထားတဲ့လူတွေလည်းပြန်ဆက်သွယ်လာလိမ့်မယ်။တခုတော့ရှိတယ်တစ္ဆာရှိဖို့တော့လူလား။အခြေရေးကောင်းတယ်ဆိုတာတစ္ဆာမဲ့ပြီးတော့ကောင်းတာမျိုးတော့မဟုတ်ဘူး။တစ္ဆာမဲ့ရင်တော့မဲတဲ့လောက်တန်ရသွားလိမ့်မယ်။နောက်လူမှုရေးကဒီကာလမှာလူချင်းလူငယ်ပေါ်မှာရန်သူတော်မိတ်ဆွေဖြစ်မှာ။မခေါ်မပြောလူတွေပြန်ပြောလာမယ်။တင်းတင်းမာမာရှိတဲ့မိသားစုတွေအလုပ်ထဲမှာချောမွေ့လာမယ်ပြည်လဲလာမယ်။ကိုယ်ကိုယ်နိုင်ကလည်းတက်တက်ကြွကြွနဲ့ရုံဏနှစ်ပါးခန္ဓာ၅ပါးရှင်လန်းနေမယ်။သာသမီကိစ္စအိမ်တော်ကိစ္စအလုပ်ကိစ္စ
ခยีကိစ္စရောက်မြင်တာရောင်းဝယ်ရေးကားရောင်းဝယ်ရေးတနင်္လာနာနဲ့ပတ်သက်တဲ့ပစ္စည်းချမ်းမြေရောင်းဝယ်ရေးโอเคအများများမယ်အဆင်ပြေမယ်တူးတက်မယ်တိုက်ခန်းနေရောင်းမယ်အဆင်ပြေမယ်လောက်ပါရဲတင်းနေဟာဘာသာရေးဘာသာရေးလည်းပဲအလူဒါနတွေရောကျင့်နာတွေရောကျူးသားတာရောများနေမယ်ပြည့်စုံနေတယ်ဆက်လက်ပြီးကိုလှုပ်တဲ့ဘာသာရေးအထိတ်တန်ဒါနသီလဘောနာကိုဘာသာရကိုဆက်လို့ကိုရမယ့်အကြောင်းတွေဒီကာလမှာအဖြူရောင်ကြည်ပြာရောင်ကြီးရောင်နက်ပြာရောင်ခဲရောင်မင်္ဂလာရှိတဲ့အကြောင်းတွေရွေးဝတ်ထီထိုးမဲ့ဆိုရင်ထီပေါက်ခွေးရရာခိုင်နှုန်းများတယ်အဲ့တော့ဒီကာလမှာ1-5-4ဆိုတဲ့ထီအဲ့တော့အတွဲလိုက်ထူထူရမယ့်ရဲ့မွေးနေတာသာမွေးနေဆောင်အောင်နောက်ကံကောင်းမှုအထိတ်တန်ဒီကာလမှာလောကဝိသူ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 ပရိစ္ဆဗစိတ်တနင်္လာနေ့တိုင်းအကျော်လူပါမပြောသည့်လူပါကံကောင်းသည့်လူခေါ်တဲ့အကျွဲကောသည့်လူပါအမေအဖေတွေအတွက်ငွေလှူပေးပါလုံရင်ထမိန်လျှော်ပေးပါငါးလေးတွေလှုပ်ပေးပါအဲကဘာမှာရှိတဲ့မြန်မာမှာရှိတဲ့တနင်္လာနေ့တိုင်းဘွာသားသမီးအားလုံးဆိုင်ကောချုံပေါ်ရောက်ကံကောင်းညံကောင်းဘဝကောင်းရည်တည်ပြုတ်ကာလနဲ့သူချမ်းမြေတရားရှိကြပါစေဗျာယခုအင်္ဂါနေ့နာသာသမီးတွေရဲ့တလတာကံကြမ္မာအဆူကောင်းပြောပြမှာဖြစ်ပါတယ်ပြည်တွင်းပြည်ပမှာဒီ like ကိုကြည့်ရှုနေကြတဲ့ပိဋကကြီးအဲပိဋကကြီးတွေကအင်္ဂါသာသမီးတွေအောက်တိုဘာလမှာသူတို့ရဲ့ဆောင်ရရှောင်ရကံတရားပြောပါသင်္ကာသာသမီတွေကယခုဒီအော်တိုဘာလတလလုံးမှာတော်တော်ကြီးကိုကံကောင်းတယ်ကံကောင်းတဲ့အနေသား70ရာခိုင်နှုန်းလောက်ကံကောင်းအထူးသဖြင့်စီးပွားရေးပေါ့စီးပွားရေးနဲ့ပတ်သက်ပြီးဆန်ချီစီစားဆက်ယုံစီယုံဆက်သွယ်ရေးကျမရဲ့ဝန်ဆောင်မှုစာပေသင်ကြားမှုဒါရေတော်တော်လက်လက်အဆင်ပြေပါဆက်မှုရန်တရားတွေဆက်ယုံအလုပ်ယုံတွေအဆင်ပြေပါဆံကြီးတပါစီပွားရောင်းဝယ်ကုန်တဲ့အဆင်ပြေပါတခြားစီပွားရေးသမားတွေလည်းသူ့ပါနဲ့သူတော့အဆင်ပြေပါအရင်လာနေမတူဘူးပေါ့နော်တော်တော်လက်လက်ရောင်းလို့ဝယ်လို့ကောင်းလာမယ်အမြတ်ဆုံးနေရလာနောက်ငွေကြေးကိစ္စသင်္ကာသာသမီးတွေဒီလမှာငွေကြေးစီစဉ်မှုတွေမြန်မယ်မှန်မယ်ရတရားရှိရာတွေရမယ်ပေးတရားရှိရာတွေပေးနိုင်မယ်မြုပ်နေတာတွေပေါ်မယ်အထောက်ပံ့တွေရမယ်ကုန်စီစီစဉ်မှုတွေမှန်ကန်သလိုရောင်းဝယ်ဖောက်ကားကုန်တယ်များလဲအဆင်ပြေသလိုဝန်ထမ်းရေးရတွေမှာလဲငွေကြေးတွေသူ့အထွာနဲ့သူ့အဆင်ပြေလိမ့်ငွေကြေးအတွက်ဒီလသိမ့်မပူအောင်အတတင်းလာနံဖြစ်တဲ့ကြောက်တို့ကားတို့ချာမီတို့ကြက်နဲ့ငုံခရီးသွားလုံငန်းအသာကြီးလှုပ်လို့ရပါတယ်အရှင်ပြိမဲ့ကာလအမြတ်များမဲ့ကာလကာယောင်ကာဝဲကုံနေပြီနော်ကြောက်မြေနာကုံနေပြီအထူးကောင်းတဲ့လောက်လောက်ပါနောက်ကျမ်းမာကြီးကျမ်းမာကြီးလည်းဒီလမှာအင်္ဂါသာသမီးတွေဟာပြဿနာသိမရှိဘူးပုံမှန်တဲ့တူးတက်နေတယ်ညနေတဲ့လူတွေကုတနေရတဲ့လူတွေခြေကောင်းတမားကောင်းတွေ့မယ်မလားထူလားမကောင်းနေတဲ့လူတွေဥကောင်းလားမခလေးမီးဖွားတဲ့လူတွေကောင်းမှုတော်မွေးဖွားပြီးပြောရှင်မယ်ဒါကြမှာကြီးပညာကြီးအင်္ဂါသာသမီးတွေသူ့အရွယ်သူ့အထွာနဲ့သူပညာကြီးဆိုတာစာမျိုးပဲဖြီမှာမဟုတ်ဘူးမတိမ်တင်လဲပညာကြီးပဲဘသူလဲပညာကြီးပဲအဲ့လိုမှတ်တာပညာရေးနဲ့ပတ်သက်တာတွေထိုးကားခြင်းတူးတက်ခြင်းအောင်မြင်ခြင်းလူကျင်နာရသွားခြင်းနိုင်ငံခြားပညာတော်တွေစုတွေကြောင်းလျှောက်တာတွေအောင်မြင်သွားမယ်ကိုတက်ပြီးနားလဲတဲ့ပညာနဲ့လောက်ကဲစားတော့ရတာတွေထိုးကားလာမယ်ဖုံးပစ္စည်းရောင်းတာတို့ပညာရေးဝန်ဆောင်မှုလုပ်ငန်းတို့နော်အဲပညာနဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာအကျိုးကျေးဇူးတွေများလာမယ်
ပညာကိုအရင်ခံပြီးလောက်ရတဲ့အလုပ်တွေအကျိုးကျေးဇူးများလာဒါလုပ်ပါနောက်ယာတုကိစ္စကုမ္ပဏီဝန်ထမ်းတို့အစိုးရဝန်ထမ်းတို့မှာယာတုတချင်းမြင့်လာလောက်ပဲဝင်ဒူတာရွေးချက်ခံရတာလူကျင်တဲ့နေရာရတာယာတုအတွက်မပူရတာအခုမှလုံမဲ့လူလဲအင်တာဗျူးအောင်တာအကြောင်းကြောင်းနဲ့ယာတုမှာဆိုင်းငံ့နေတဲ့ပိတ်ပင်ဟန်တာထားတယ်ညံ့နေတယ်ဆိုရင်တော့ဒီလမှာရှိနေတဲ့နေရာရှိနေတဲ့ယာတုရှိနေတဲ့ခုံလေးမှာအရှင်ပြေချောမွေ့နေမယ်စိတ်နှလုံးပျော်ရွှင်နေမယ်စိတ်ခွန်အားတွေတူတက်နေမှာယုံကြည်မှုတွေမြင့်တက်နေလေနောက်အလုတ်ဆိုတာသောတော့ပြောသလိုယာတုနဲ့ဆိုင်မယ်မဆိုင်ဘူးနှစ်မျိုးလုံးဘာပဲလုပ်လို့အလုတ်လို့ခေါ်တာပေါ့ကာယဆွာညာနာဆွာနဲ့လုံသမျှအလုတ်တွေရောင်းဝယ်ဖောက်ကားကုန်တယ်ဒီအလုံးဟာအလုတ်ပဲအလုတ်ကိစ္စတွေလဲပတ်မယ်ဗျာတူးတက်မယ်ဗျာအရှင်ပြေမယ်အလုတ်တစ်ခုနဲ့တစ်ခုပြောင်းလို့လည်းရတယ်ဌာနရှိရင်အစ်စ်လုပ်လို့လည်းရနိုင်ငံသားထွက်လဲနိုင်ငံသားမှာအလုတ်ရသူအတွက်ငဲသွားမယ်ရသွားမယ်နေရာထိုင်ခင်းအလုတ်အရှင်ပြေသွားမယ်အကနေထိုင်ခွင့်တွေရသွားတာနောက်ခရီးကိစ္စပြည်သေးပြည်ပါခရီးနှစ်မျိုးလုံးကောင်းတယ်ပြည်ပရောက်နေတဲ့လူတွေလည်းပြည်ပမှာဘယ်တော့မှပဲရောက်အရှင်မပြည်သားတွေပြည်တော့မယ်နေထိုင်ခွင့်ရတာလို့စားတောက်ခွင့်ရတာလို့အလုံရစီးပွားရနားသာရတာအခုမှသွားတဲ့လူတွေလည်းအရှင်ပြည်ပဲပြည်သေးမှာလည်းသွားလာလှုပ်ရှားတဲ့ခုံတွေတွေအရှင်ပြည်ပဲခရီးသွားလုပ်ငန်းအေဂျင်စီတွေကားလုပ်ငန်းရှင်လုပ်ငန်းလေယာဉ်လုပ်ငန်းတင်မောလုပ်ငန်းဆိုင်ကယ်လုပ်ငန်းဆိုင်ကားလုံငန်းခရီးသွားတိမ်ပူဆောင်ရေလုံငန်းโอเคအစီပြေမယ်ဖျားဘူးတွေတွားပြီးတော့ပြင်မယ်တွက်လက်လာမှာရောင်းဝယ်ဖောက်ကားရဲ့ပြန်အစီပြေလာလိမ့်ဒါခရီးသွားလုံငန်းနေနောက်အိမ်ဆောင်ရေးအိမ်ဆောင်ရှိတဲ့လူများအိမ်ဆောင်ရေးตายရမယ်တယောက်နဲ့တယောက်ကျင်နာမယ်ရှိလုံးမယ်ကြားခိုင်မယ်တူးတက်မယ်အဲ့ကွဲနေရတော့ပြန်လဲပူပေါင်းနိုင်တယ်အမျိုးတရားစီရောက်နေတဲ့၊ကွဲနေတဲ့အိမ်ဆောင်တွေရှိရင်တော့တရားနဲ့တရားပြန်ပြီးအဆက်အသွယ်တွေအခုနေရတာ။နောက်အချီချစ်တူတူလျှောက်တော့လမ်းတာယာဖြောင်းပြီးတယ်၊တူတက်မှုတွေရှိလာတယ်၊တဦးနဲ့တဦးနားလည်မှုတွေလက်တွဲလို့ရလာတယ်။သစ္စာတရားကိုခိုင်မြဲအောင်ထားဖို့တော့လိုတယ်။အချီမှာအိမ်ဆောင်မကြခင်သစ္စာဖောက်လိုက်ရင်ဖောက်တဲ့သစ္စာတရားတွေမိမိရှိအနာကမကောင်းဘူး။ဒါကြောင့်သစ္စာရှိရှိနဲ့တော်ပါလူမှုရေးလူမှုဆက်ဆံရေးတွေမြင်မားမဲ့ထူးတက်မဲ့ကိုကိုကိုယုံကြည်မှုရှိသလိုအထက်လူအောက်လူတွေကိုလက်တွဲခေါ်နိုင်မယ်ပြဝေပြီးတဲ့စိတ်တွေပါလာမယ်အလူဒါနပရာဟိတတွေလုပ်ဖြစ်မယ်မိသားစုထဲမှာရောပတ်ဝန်းကျင်မှာရောကိုကဥဆောင်နိုင်ပြီးတော့တက်တက်ကြွကြွလုတ်ကြိုက်ပြင်မဲ့တဘောပဲနော်လူမှုရေးနောက်ဘာသာရေးဘာသာတရားတွေလည်းဒီကာလမှာထူးထူးကျွန်းကျွန်းလုတ်ဖြစ်နေလိမ့်မယ်အရင်ကမလုပ်ဘူးတဲ့ပရိစိတ်တာတရားထိုင်တာတွေကောင်းမှုမှုတို့လုပ်တာတွေအကျဉ်းသာမေတ္တာထားတာတွေဒါတွေလုပ်ဖြစ်တာ။အော်ထီထူးဝါသနာပါလို့ထီထူးမယ်ဆိုရင်ဒီကာလမှာ3-4-5ဆိုတဲ့ပတ်လည်ခဏနေပြည်ရေးပြပထူးထူးရမှာကြာတော်လေးအင်္ဂါတနုံးတွေရက်ဒီမှာထူးဝိသင်တဲ့အကြောင်းတွေဒီကာလမှာအညူမိုင်းသောအရာတွေခဲရောင်တွေမက်ပြာတွေဖြစ်ပါအထိတ်တန်ကံကောင်းနေတဲ့ဆိုရင်ဒီလအိမ်ထဲမှာဥကွဲဥပေါက်တွေမီးလုံးပြက်မှန်ပြက်ပကံပြက်နင်းဒီပွင့်အင်းပါတဲ့ပစ္စည်းရေရာအဆောင်တွေအခုဖဲပါလောက်ရမဲ့ကျင့်တင်ဟာနမောတတဗဟဝတော်ထာသောတမန်တမှုတတနမောတတဗဟဝတော်ထာသောတမန်တမှုတတဒီနေ့ပရိသဘတ်တပ္ပဇေယမင်္ဂလာကာရတော်ဤဒီဝါတပရိယာတိသောရတိမပါတိရှာနိမသာကုကောက်ရဝင်ဝင်ကာရတိရခွေးသာခူသာ၅သာတိတွေ့အဲ့ဒါဆိုရင်အင်္ဂါသာသမီးတွေထင်တာတဲ့ပူပြီးကံကောင်းညံကောင်းဘဝကောင်းမယ်တရင်ကျွတ်တဲ့သူလူနိုင်တန်းနိုင်မယ်ရွှေငွေချီးပွားတွေပြတ်မယ်ဘဝတန်ရာတွေပြတ်မယ်နော်အဲ့တော့ဒီကာလမှာအင်္ဂါတာသမီများဘေးရခတ်တိုင်းတွေကင်းပြီးလူရဌာနတွေပြည့်မြောက်အောင်မြင်ပါစေလို့
ဆူတောင်းလိုက်ပါတယ်ဗုဒ္ဓဟူးနေ့နာသာသမီအားလုံးဗုဒ္ဓဟူးမနက်ပိုင်းညပိုင်းမွေးဖွားတဲ့သူအားလုံးဘေးရန်ကင်း၍ကျန်းမာချမ်းသာကံကောင်းကြပါစေယခုအောက်တိုဘာတလတာအတွင်းမှာဗုဒ္ဓဟူးနေ့နာသာသမီတွေကံတရားအဆူအကောင်းအချူအချောင်းပြောပြမှာဖြစ်ပါတယ်ဗုဒ္ဓဟူးသာသမီတွေဟာဒီလ7လရာသီမှာအခုလအောက်တိုဘာလတရနေ့ရက်31ဒီကံအကောင်းဆုံးခုနှစ်ရသာသမီတွေမှာအကောင်းဆုံးပဲဘလောက်ကောင်းလဲ84သာသမီ4ခုကောင်းတယ်မနဲ့မွေမွေညမွေမွေဗုဒ္ဓဟူးကဗုဒ္ဓဟူးပဲအဲဗုဒ္ဓဟူးသာသမီတွေမှာမတော်တဆများဗုဒ္ဓဟူးနာမည်တွေပါနေမယ်ဆိုအတိုင်းနဲ့အလုံးကောင်းတယ်ဗုဒ္ဓဟူးသာသမီတော်ဟုတ်တယ်နာမည်ကဗုဒ္ဓဟူးနာမည်တလုံးမှမပါဘူးဆိုရင်50ရာခိုင်နှုန်းလျှော့ပြီးကံကောင်းပြီအဲ့လိုလေးမှတ်ပါဘာကြောင့်လဲဆိုတော့ပြည့်ညတ်ရယ်ပရမတ်ရယ်နေနိုင်ရယ်နာမည်ရယ်အမတအရေးကြီးပါတယ်ဟာအဲ့တော့ဗုဒ္ဓဟူးသာသမီတွေအောက်တိုဘာလတစ်လလုံးမှာပထမအဆုံးပြောချင်တာစီးပွားရေးပေါ့ဗျာစီးပွားရေးသူတို့လောက်ကင်နေတဲ့စီးပွားရေးအလုံးမရှိတဲ့လူတွေအလုံးရမယ်စီးပွားရမယ်အလုံးရှိတဲ့လူတွေရာသူတက်မယ်စီးပွားတက်မယ်ရောင်းဝယ်ဖောက်ကားခုန်တယ်တော်တော်လဲလဲမြန်မြန်ဆန်ဆန်မြတ်မြတ်ဆုံဆုံးပြစ်မယ်အရင်းအင်းမရှိတဲ့လူတွေအရင်းအင်းတွေရလာမယ်အရင်းအင်းရှိတဲ့လူတွေတူပွားလာမယ်နေရာထိုင်ခင်းဆိုင်မရှိတဲ့လူတွေဆိုင်ရလာမယ်အဲသူတို့ကျင်လဲကြက်စားရရောင်းတင်ဝယ်တင်အလုပ်တွေကောင်းနေမှာပဲအရင်ကထိုင်မိုင်းနေတဲ့မကောင်းသူတဲ့ဟာတွေလည်းကောင်းလာမှာကောင်းနေတဲ့ဟာတွေပူကောင်းလာတာလူကိုတစိတ်အစ်စ်တွေဈေးွက်ချဲ့ထွင်ရတာတွေဥပေါင်းဆောင်ရွက်တာတွေရောင်းနေရရှိတဲ့တိုက်ချမ်းမီကားတွေရောင်းထွက်သွားတာတွေငွေတွေဝင်လာတာတွေဒါတွေဖြစ်ပါနောက်ငွေကြီးဆိုင်ရာဘုဒ္ဓဘုရားသမီးတွေကာလကြာငွေကြီးအကြက်တဲတွေအကုန်လွတ်ပြီငွေကြီးတွေအကြောင်းမျိုးနဲ့ရမယ်ထီတွေပေါက်မယ်အမြတ်တွေရမယ်အထောက်ပံ့နေရမယ်ဟာတစ်ဖက်ကနေပြီးတော့ကြံဖန်ပြီးတော့ရလာတာငွေဝင်ငွေထွက်လဲပတ်တာစုမိတာနောက်တနင်္လာနာဖြစ်တဲ့ငွေတစ်ခုတည်းမဟုတ်ဘူးရွှေတွေဝင်လာမယ်ဘုဒ္ဓဟူးနာဟာအလားအပပစ္စည်းတွေဝင်လာမယ်စိန်ခံပစ္စည်းတွေဝင်မယ်တမူးကြီးတဲ့ရင်းတွေကားတွေခြံတွေမြေတွေဝင်လာမယ်လက်ဆောင်ရတာလည်းဖြစ်မယ်နိုင်ငံသားခရီးတွေလည်းသွားပြစ်မှာပြည်သေးပြည်ပငွေတွေလည်းလက်ထက်မှာကင်လာနိုင်မှာနောက်ဆုံးလုံးဝမရှိပါဘူးဆိုတော့တောကရောက်နေတဲ့ရေပီးလူနေရာမှာတောကရောက်နေတဲ့လူတော်သူ့လက်ထက်ငွေသိမ်းနဲ့ချီပြီးအလူတွေသမားတွေကသူ့ကိုပေးလာလို့ငွေဝင်လာမှာနောက်ကျမ်းမာကြီးကျမ်းမာကြီးကဒေါန်တော်မီပဲမကောင်းပါဘူးဆိုတဲ့လူတွေလည်းကောင်းသွားတာကောင်းတဲ့လူတွေပူကောင်းတာအေးဆေးပဲသာသာရပဲသူများအောင်တော့ကဲနိုင်အောင်ပဲကျမ်းမာရေးဆိုင်ရာသူတက်ပြီးတော့ပညာရေးသူတို့တက်ပြီးနားလဲထားတဲ့ဖွဲ့ကြီးရပြီးသားကြီးပညာကြီးမရသေးတဲ့ပညာကြီးလက်သမားကိစ္စပညာကိစ္စကားမောင်းကိစ္စကားပြေကိစ္စစီယုံစီကံကိစ္စနတ်စွာကိစ္စပညာနဲ့ဆိုင်တာတွေအကုန်လုံးထုံးကားမှာအောင်မြင်ပါဖြည့်အောင်မယ်ဖြည့်ထားတာတွေအောင်မယ်သင်တန်းတွေအသစ်တက်ရမယ်ဆရာကောင်းတမားကောင်းတွေ့မယ်ပညာရေးနဲ့ပတ်သက်ပြီးတော့ကံကောင်းတဲ့အချိန်ပဲရဲရဲလို့နိုင်ငံခြားပညာတော်စင်စုရှောက်မဲ့လူတွေနောက်ပါလဲအင်တာဗျူးဝင်မဲ့လူတွေတာယုံဗီဇာဝင်မဲ့လူတွေအဆင်ပြေတဲ့ကာလနောက်ယာဒူးရကံဝန်ထမ်းရေးရတယ်မှာယာဒူးရှိပြီးသားလူတွေယာဒူးတက်မယ်လောက်ပံဝင်တက်မယ်တစ်ခုကနောက်ခုအပြောင်းလဲတူတက်မယ်ຢາດູမရှိတဲ့လူတွေຢາດູຢາຢາດູជីမင်းတဲ့လူတွေປູກ້ານມາອະທັດလူອောက်လူລີ້ຕາມາဝင်ນ້ານຢູ່ຢາດີກົມລີဝင်ນ້ານນີ້ປູຕ້ອງກ້ານໄດ້ກົມລີဝင်ນ້ານແນ່ມາມາບົດທະພູແລ້ວປິດແດ່ບົດທະພູລົງງານນີ້ລົ້ມໄດ້ແດ່လူတွေဆိုຍັງອະຕ້າຍແດ່ອະລົນເບໂຕມາລາມບານຊັດແຕ່ຍີດູຫັ້ນລະຊွေດູອະຫຼາປາດູເນາະອະນຸປညာດູເນາະດາດີບໍເນາະອະລົກກິດສະအလုတ်သူကယာဒူးနဲ့မဆိုင်ဘူးဗျ
ရာဇူးနဲ့တက်ဆိုင်ပြီးလုပ်တဲ့အလုပ်လည်းပါတယ်ရာဇူးနဲ့မဆိုင်ပဲကုန်တယ်ပွဲသားရောင်းဝယ်ဖောက်ကားမော်တော်ယာဉ်ကားဆိုင်ကားဆရာအဆဗေဒင်ဆရာအဆုံးအလုပ်ဒီကောင်းမှုအလုပ်ဒီတူးတက်တာမနိုင်မနေနေဖြစ်တာတူးချက်နိုင်တာနာမည်ကောင်းနေခုံသိကကောင်းနေရတာတလုကနှလုံးတူးချက်နိုင်တာအလုပ်ပေါင်းဆုံးနောက်ခရီးကိစ္စဒီလိုဒီပါခီအမတန်ကောင်းတယ်တွားဖို့ကြိုးစားထားတယ်လည်းလင်းလင်းမြန်မြန်လွယ်လွယ်ကူတွားပြတ်တွားဖို့ကြိုးစားမထားဘူးဆိုလည်းအလူကိစ္စလေးဖြစ်ဖြစ်တွားလိမ့်ခရီးနဲ့တက်ဆိုင်တဲ့ငွေကြေးကိစ္စတွေကားလုပ်ငန်းတွေအိမ်ပုဆောင်ရေးတွေပြည်ချင်းစီလုပ်ငန်းတွေခရီးနဲ့ပတ်သက်တာတွေအကုန်လုံးလုပ်လို့ရတယ်ဖျားဘူးလုပ်ငန်းနေရင်လက်မှတ်ရောင်းတာနိုင်ငံသားတင်မောအဆိုင်ကားဒီလန်းကုန်းလန်းအကုန်လုံးကောင်းတယ်ရဲရဲလို့ရဲချအိမ်ဆောင်ကြီးตายရတာဗျာလူငယ်အိမ်ဆောင်ကြီးဆိုသားသမီးတွေရမယ်အလူတွေလောက်ရမယ်လူကြီးအိမ်ဆောင်ကြီးတွေလည်းသားတွေသမီးတွေမိသားစုတွေနဲ့အလူဒါနတွေနဲ့ခရောခရက်တာတွေနဲ့ตายရလှပပြီးလက်ဆောင်တွေရတာနဲ့ပြောဟာကာလကြပြန်လဲဆုံတွေ့ရဝေးกว่าနေရာကြီးပြန်လဲဆုံတွေ့ရတာအမောင်နေခွင့်အလင်းတွေရောက်ပြီးကံအလင်းညာအလင်းဘဝအလင်းနော်ဒီနီလေးတွေတော့နော်အလင်းလေးတွေအမနာကောင်းတဲ့ဘုဒ္ဓဘူးအလူမူကြီးအထက်လူအောက်လူတွေကယူသေးတာချစ်တာတာမူးထားတာကိုကိုနိုင်ကလည်းစိတ်ကောင်းစိတ်နာကောင်းနေရှိတာကုညီတာတက်ကြွတာလန်းစန်းတာအတိတ်ကောင်းသမီးကောင်းနဲ့နေတာတက်လန်းနေရတာပိုင်ဆိုင်သွားတာစိတ်ကာလကြလူကျင်နေတဲ့အရာဝတ္ထုတွေအင်္ဂါပစ္စည်းတွေရင်းနေကားတွေအဆောက်အုံတွေရရှိသွားတာဒါလူမှုကြီးဘာသာကြီးအရင်တော့မလုပ်ဘူးတဲ့ဘာသာကြီးလည်းလုပ်ဖြစ်လာတယ်လုပ်နေကြအလူဒါနပရာဟိတဘာသာကြီးလည်းပို့လုပ်ဖြစ်လိမ့်တခြားသောအကူအညီတွေလည်းသူကဥဆောင်လုပ်လိမ့်အဲ့တော့ဗုဒ္ဓဘုရားသမီးတွေကဒီကာလမှာစီးပွားရေးကျန်းမာရေးလူမှုရေးအိမ်ဆောင်ရေးငွေကြေးကျန်းမာရေးပညာရေးဘာသာရေးအထူးအထူးတိုးတက်တဲ့ကာလဘာလို့မှမရှိပဲအိမ်မှာဘိမ့်ဘိမ့်မိမ့်နေရင်တော့မှသူစားဖို့တောက်ဖို့မိသားစုကဖန်တီးပေးလိုက်လုံလဝရိယဇွဲလေးများထည့်လိုက်မယ်ဆိုရင်တော့ဒီလတလအောင်မြင်တာဟာတစ်နှစ်လုံးထိုက်စားလို့မကုန်အောင်တသက်လုံးမကုန်အောင်ဖြစ်သွားနိုင်တယ်အညာမရှိဘူးလားဆိုတော့ဆယ်ပုံတပုံတော့ရှိတယ်ဘုဒ္ဓဘုရားထဲမှာဆယ်ယောက်တယောက်တော့မဘုဒ္ဓဘုရားသမီးတော့မှန်တယ်ဘုဒ္ဓဘုနာမည်ရလည်းမပါဘူးဘာသာရေးလည်းအယုံကြည်မရှိဘူးမိဘလည်းမလေးစားဘူးအဲကန္တန္တကတ္တတရွယ်ဆောင်းဆောင်းကိုကျွေးကြည့်တဲ့လူကတော့မကောင်းနိုင်ဘူးအဲ့တော့ဘုဒ္ဓဘုရားသမီးကြီးကံပူကောင်းအောင်ဆိုရင်တော့အနည်းအနက်ကလွန်ရင်ကျန်တာတွေဝတ်ပေါ့အနည်းအနက်တောင်တစ်ခါတလေဝတ်လို့ရပါအခုပဲရှိတာအနှုတ်ဆုတ်ခုံးဆုတ်မဝဲဖို့ကြောခွဲရင်ခွဲမဝဲဖို့ပြီးတော့ဒီကျွန်းထားတာကြီးမဝဲဖို့နော်လက်ဒီတုတ်လောက်အတုံးမကြတဲ့ဟာမျိုးတွေမဝဲဖို့အတိတ်ကောင်းတမိတ်ကောင်းနဲ့မရှိရှိတာလေးလှလှပပဝဲပါပို့ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်အလင်းကြီးတွေလှပါဆရာသီးသီးတွေထလိုက်ပြီးတဲ့ငွေသွားလှပါအခုလိုအလင်းနိုင်နေဖျောင်းနေဟာလှပေးပါမောင်းနေတဲ့နေရာတွေတရားစီမီးပြုပေးပါချွေတင်ငန်းတွေကပ်ပေးပါငှက်တင်ငါးတွေလှုပ်ပေးပါရေပြီးမီးပြီးပရာဟိတတွေဝင်ခုပေးပါအဲ့ဒါဆိုရင်တော့ဗုဒ္ဓဘုရားသမီးတွေဟာဒီလမှာလက်ခမောင်းခတ်ပြီးတော့ပူကောင်းတာပြုရတယ်ထီထိုးဗျာငါးတစ်အတွဲကင်ပြီးတာထိုးငါးတစ်တင်ငါးငါးငါးတစ်တစ်အပတ်လေတာထပြီးတော့ထိုးပြီးတော့နော်အသိဒံဒီလအကောင်းဆုံးကတော့သူကအရှင်သခင်ဖြစ်နေတယ်လားအရှင်သခင်ဖြစ်နေတော့မြတ်စွာဘုရားဂုဏ်တော်ကိုပါ့ကိုတပါးကိုတပတ်ကုပတ်ပူဇော်ပါအရဟံပူဇော်သူခန္ဓာမူလာသောမြတ်စွာဘုရားကိုတရားရှိတည်ပူဇော်ပါလေဘုရားအရဟံသမ္မာသမ္ဗုဒ္ဓတစ္ဆာလေးပါးမြတ်တရားကိုပွင့်ကြတယ်နဲ့ကိုတော်တိုင်းသိမြင်တော်မူသောမြတ်စွာဘုရားသမ္မာသမ္ဗုဒ္ဓဂုဏ်တော်များဖြင့်တရားရှိတည်ပူဇော်ပါလေဘုရားသမ္မာသမ္ဗုဒ္ဓဝိဇာဇေနသမ္မနောသူကတော်လောကဝိသုစတဲ့တပါးကိုတပတ်ကုပတ်မနက်ကူပတ်ညကူပတ်စိတ်တလလေးကျူးစားလိုက်
ဒီလာထဲမှာကောင်းတယ်လို့နောက်ကာလတွေမှာကောင်းမှာအဲဘုဒ္ဓဟူသာပြည်ရင်းပြပရှိကြတဲ့ရဟန်းရှင်လူအားလုံးခွန်တော်ငါကကျမ်းကျမ်းမာမာချမ်းမြမ်းသာသာပျော်ပျော်ရွှင်ရွှင်အောင်းအောင်းမြင်မြင်ကာလကြီးနဲ့အတူနိဗ္ဗာန်ကိုရရှိကြပါစေလို့ဆုတောင်းလိုက်